โอเคอารมณ์ไม่เหมือนกันว่าเราอินเดียกันมาส่วนเราอินไฮแดนจะออกมาเกี่ยวกับวิอินไฮแดนสุดท้ายเราบาร์เลยสุดท้ายที่ปีนั้นกลับมาชีวิตาเป็นเช่นนี้มาตั้งดีฟีลเราดูว่าเราถ้ากลับคู่มาตรงนี้นะครับจะเรามือสักกันนะว่าอินไฮแดนสุดท้ายแล้วสุดท้ายเราอีกแดนเราวิตรงไหนตรงนี้ใหญ่บอกมาที่มาส่วนเราบัตรมาคู่มาโฟมมาส่วนโฟมก็รู้ใหญ่บอกแล้วเราถ้าการเราสมัครโฟมเลยก็เลยยืนนะครับมาโฟมก็เลยมาแต่กูไทยจะมาเราอุจนว่าอีกแดนเราไหนออกตรงนี้ใหญ่มาเลยတော့ကျွန်တော်ဒီ smart phone ဆိုတဲ့ကလေးရဲ့ခါမှာကျွန်တော်ဒီထဲမှာပါပြီးသား message လို့ call လို့ပေါ့အဲ့ method တွေကိုကျွန်တော်ပြန်ရေးကြမလို့ဒီ save phone ဆိုတဲ့ class ကို extend လုပ်ရတာနဲ့ကျွန်တော်တို့အကုန်တုံးလို့ရပြီပေါ့ကျွန်တော်အဲ့ method တွေကိုကျွန်တော်တို့ကဒီသူ့စီကနေအမွေဆက်ခံရမလားဆိုမဟုတ်ဘူးကျွန်တော်တို့ကပြန်ပြီးတော့ကိုကြိုက်လို့ modify လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့က method override လုပ်တယ်လို့ခေါ်တာပေါ့ method override လုပ်တာကိုကျွန်တော် polymorphism လို့ခေါ်တယ် polymorphism ဆိုတော့ဒီအင်္ဂလိပ်စကားမဟုတ်ဘူးလက်တင်စကားတစ်ခုဟာပဲ poly ဆိုတာ many တဲ့ဒီ morph ဆိုတာ form ပေါ့ many form ပေါ့အင်္ဂလိပ်လို့ဆို Okay အဲ့ဒါကိုကျွန်တော် many form ဆိုတော့ပုံစံနဲ့အများကြီးလုပ်လို့ရပါပေါ့ Okay ကျွန်တော် pooling morphism ဆိုတော့ပါလဲဆိုတော့ဒီဘောကတော့ကျွန်တော်ဒီ method တွေကိုချိန်လို့ချိန်သွားပါပေါ့ဒီ inheritance တော့ကျွန်တော် class တွေကို extend လုပ်ပြီးတော့မှပုံစံနဲ့အများကြီးဖြစ်အောင်လုပ်တယ် pooling morphism ကတော့ method တွေကိုလုပ်တယ်ပေါ့ကျွန်တော်အဲ့လိုနားလည်ရပြီနောက်ကကျွန်တော်ဒီ super တို့ dist တို့ keyword တွေကိုလေ့လာသွားမယ် super ဆိုတော့ဒီ cell phone ပါဆိုရင် cell phone က dist ပေါ့ super ကသူ့ရဲ့ပေးတဲ့ super ပေါ့ Okay အော်ကျွန်တော်ဒီ method override ကိုတွေ့လေ့လာကြည့်မယ်အဲ့ဆိုဒီမှာကျွန်တော်တို့ဒီမှာ save ဖို့မှာဆိုရင် message ရှိတယ် message က you can send sms ဆိုရေးထားတယ်ကျွန်တော် spam ဖို့မှာဆိုရင် sms တင်မကောက်ဘူး mms ပါပို့လို့ရတယ်အဲ့တော့ကျွန်တော်အဲ့ဒါကို override လုပ်ကြည့်မယ် byte ပေါ့ message ပေါ့ပြီးရင်ကျွန်တော်ဒီမှာ print ဆိုပြီးထုတ်လိုက်မယ်ထုတ်ပြီးမှဒီမှာ you can send sms and mms ပေါ့โอเคပြီးရင်ကျွန်တော်ဒီမှာ main function ကနေသူ့ကို LAN ခေါ်လိုက်မယ်ဒါကြီးကျွန်တော်အကုန်ဖြတ်လိုက်မယ်ဖြတ်ပြီးတော့ဒီမှာ smartphone assign smartphone ပေါ့ကျွန်တော်ဒီ dev programming language မှာတော့ new မထည့်လည်းရပါတယ်တခြား java လို့ပါမှာဆိုတော့ထည့်ရတာပေါ့ဒီမှာထည့်လည်းရတယ်မထည့်လည်းရတယ်ပေါ့အဲ့ဆိုဒီမှာ smartphone.message လို့ကျွန်တော်ထုတ်ကြည့်လိုက်မယ်ထုတ်လိုက်မယ်ဆိုရင် you can send sms and mms ဆိုပြီးပေါ်လာတယ်ကျွန်တော်ဒီတကယ်လို့ဒီ method ကိုတော့ override လုပ်မထားဘူးဆိုရင်ကျွန်တော်တို့ဒီမှာထုတ်ကြည့်လိုက်မယ် you can send sms ဆိုပြီးပေါ်လဲကျွန်တော်တို့ကသူ့မှာရှိပြီးသားပေးတဲ့ class မှာရှိပြီးသား function method တစ်ခုကို function method တစ်ခုကိုကျွန်တော်တို့က modify လုပ်ချင်ရင်ဒီရဲ့ method override ကိုတုံးတာပေါ့ method override ဆိုတော့ဒီမှာရှိပြီးသား method ကိုကျွန်တော်တို့ကပြန်လိုက်တာပေါ့အဲ့မှာကျွန်တော်တို့ဒီမှာ annotation လေးထည့်ခြင်းပဲဆိုတော့ add override ဆို annotation လေးထည့်ပေးရအောင်မထည့်လည်းရပါတယ်ဒါပေမဲ့ဒါကျွန်တော်တို့ flutter ရေးနေတော့သူက auto ထည့်ပေးသွားမှာပါ okay okay အဲ့တော့ကျွန်တော်ရှင်းသွားအောင်တော့ဒီမှာ method တစ်ခုထပ်ထည့်လိုက်မယ် why ဆိုရင်မှာ network ပေါ့ network ဆိုရင်ကျွန်တော်တို့ဒီ cell phone မှာဆိုတော့ network က 2G network ပဲရှိမယ်ထားလိုက်ပါတော့အဲ့ဆိုဒီမှာ 2G network ကိုရေးလိုက်မယ် okay အဲ့တော့ကျွန်တော်ဒီအဲ့ method ကိုဒီဘက်ကနေ LAN ခေါ်သွားမယ် smartphone.network ပေါ့ဘာလိုက် 2G network ဆိုပြီးပေါ်တယ်ဒီမှာကျွန်တော် smartphone မှာဆိုရင် 2G network ကလုံးဝမတုံးတော့ဘူးအနေဆုံး 4G ပဲတုံးမယ်အဲကြောင့်ကျွန်တော်တို့မှာ point network ဆိုပြီးပြန်ရေးလိုက်မယ်ဒီမှာကျွန်တော် print ဆိုပြီးရေးလိုက်မယ် 3G or 4G ပို့ပြီးရင်ကျွန်တော်ပြန် run လိုက်မယ်ဘာလိုက် 3G or 4G လို့ပေါ်လာတယ်ကျွန်တော်တို့ကဒီကမတက် override တဲ့တဘောတရားဘယ်လိုလဲဆိုတော့ကျွန်တော်တို့အရင်ပေးတဲ့ class မှာရှိပြီးသားမတက်တစ်ခုကိုကျွန်တော်တို့ကပြန်တုံးခြင်းတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကြီးကတုံးလို့အဆင်မပြေဘူး modify လုပ်ရမယ်ဆိုရင်ကျွန်တော်တို့မတက် override ကိုတုံးတယ်ဒီမှာ warning ပြနေတယ်ဒီမှာ override ဆိုတာထည့်လိုက်ရမယ် okay အဲ့တော့ကျွန်တော်ဒီမတက် override ကိုနားလည်သွားမယ်လို့ယုံကြည်ပါတယ်သူ polymorphism လို့လည်းခေါ်တယ်ပေါ့အဲ့တော့ဒီကျွန်တော် super နဲ့ disk keyword ကိုလေ့လာသွားမယ် super ဆိုတာကတော့ကျွန်တော်တို့ပေးတဲ့ class မှာပိုင်ဆိုင်တဲ့အရာတွေကိုတုံးခြင်းကျွန်တော် super ဆိုတဲ့ keyword ကိုထည့်တုံးရတယ် okay အော်ကျွန်တော်ဒီမှာပေးတဲ့ class မှာပေါ်ပြီးသားဟာကိုပြန်ပြခြင်းတယ်ပေါ့အဲဆိုကျွန်တော်ဒီမှာရေးလိုက်မယ် super super.network ဆိုရေးလိုက်မယ်ကျွန်မတော့ရှင်းတော့ဒီမှာ print ဆိုရေးတချောင်းခံလိုက်မယ် .. ဆိုရေးခံလိုက်မယ် okay ပြီးရင်ပြန် run လိုက်မယ် run လိုက်ရင်ဒီမှာ 3G or 4G ဆိုပြီးပေါ်တယ်ပြီးရင်သူရဲ့ပေးတဲ့ class က method ကိုလည်းကျွန်တော် super keyword ကိုမှ network ဆိုပြီးပြပြီးသွားပြီโอเคเอาကျွန်တော်တို့ကတော့ဒီ class မှာရှိပြီးသားဟာကျွန်တော် disk ပေါ့ဒီမှာတော့ခေါ်လို့မရဘူးပေါ့ဘာလို့လဲဆိုတော့ तू method ထဲမှာ तू ပြန်ရောက်နေလို့ Okay အဲဆိုခေါ်လိုက်မယ်ခေါ်ပြီး run လိုက်ရင်အဲဆိုတော့ကျွန်တော် method ကြီးမှာပြီးတော့ဘူး
โอเคเอาเราชิ้นตัวของที่มาเราไปอีเวนต์คู่ตัวเทไลน์ไหมเทมามาสตริงบอกสตริงส่วนมาที่มา DYP ไต่ส่วนอีเลนไหมไต่มาที่มาเซฟโฟนอีเลนไหมเซฟโฟนเว้ยเรามาปีนที่ที่มาเราจะคู่อีเลนไหมตัวนั้นนั่นเป็นตัวของมันอีเลนไหมสตริงบอกสตริงไต่ส่วนมาที่มาเราสมาร์ทโฟนอีเลนไหมปีนเราที่ที่มาทบย้ายไหมจ้ะนับว่าเทมาไปจะเอาทบยาอะไรไหมเปลี่ยนสวยมาก DYB ไต่สวยมาทบยาอะไรอะไรไหมปีร้านมาสเปรย์ผงสวยปอดเนี่ยจะเอาดีตัวยาปีแดงกระเทียไต่กูปอดเนี่ยปอดเนี่ยส่วนจะเอามาสูบปลาสวยเทียเลย CUP อะสูบปลาทอดไต่กูจะเอาดีเทียไต่กูปอดเนี่ยส่วนเราเทสทอดไต่กูโอเคมาร้านอะไรไหมร้านไหนเนี่ยมาปอดเจ้าว่าสุบาร์ดไตก็เซฟโฟนสวยปอดเลยเอาการเดสต์ดไตก็รอสมาร์ทโฟนสวยปอดเลยโอเคแล้วจุดนั้นร้านอะไรที่มาดีดึงกันมาจุดนั้นเองไฮเดนเซฟไปก่อนเนาะว่ามันแต่อุบาร์ไรเดนบ่ตู้จุดนั้นว่าโพลิโมพรีเซนต์ลูกขอเลยพี่จุดนั้นสุบาร์เนี่ยดิสเนกิวากูลีลาบีจุดนั้นว่าส่วนนอกเต็มสายมาเลยจุดนั้นโอเจโอเรียนเนี่ยแต่ปัตตาดีไฮเวสเซฟลีลาตัวเมย์เจ้าดีมาเลยครับเนี่ย